မင်္ဂလာပါရှင်ကျမဝင်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားရမှာပါရှင်မြန်မာစစ်ပေးသည့်ပြည်သူတွေအတွက်ရက်တီပြီးအကူအညီတွေပေးသွားမယ်လို့ဥရောပသမဂ္ဂမြန်မာအထူးကိုယ်စားလှယ်က NUG ယာယီသမ္မတဒူဝါလက်ရှိလာနဲ့ဆွေးနွေးရမှာပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့တုတ္တချန်သာပေးပို့ထားပါတယ်ရှင်အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလက်ရှိလာနဲ့ဥရောပသမဂ္ဂမြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်အိုက်ဂိုဒရစ်မန်တို့မက်စလာကူရဲနေကအချိန်တနာရီခွဲကြာအွန်လိုင်းကနေဆွေးနွေးမှုတွေပြုလုပ်ခဲ့တာပါမြန်မာပြည်သူတွေကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးအပ်ရေးစစ်ကောင်စီကကျူးလွန်ခဲ့တဲ့ပြစ်မှုတွေကိုအေးအေးယူတန်ခတ်နိုင်ရေးစတဲ့ချက်တွေကိုအဓိကဆွေးနွေးခဲ့တယ်လို့ NUG သမ္မတရုံပြောခွင့်ရှိသူဦးကျော်စောကပြောပါတယ်ဥရောပသမဂ္ဂမြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်အိုက်ဂိုဒရစ်မန်ဟာအရှေ့တောင်အာရှဒေသတွေအာဆီယံအထူးတန်တမန်ဖြစ်လဲတာဝန်ယူထားသူဖြစ်ပြီးအာဆီယံလမ်းကြောင်းကနေမြန်မာပြည်အရေးကိုပြားပေးနိုင်သူလည်းဖြစ်ပါတယ်။အချမ်းပဲစစ်ကောင်စီကြောင်းမြန်မာနိုင်ငံတဝန်းလုံးမှာဒုက္ခရောက်နေကြတဲ့မြန်မာတိုင်းရင်းသားပြည်သူလူထုတွေကိုဘယ်လိုနှီးနေတဲ့ကူညီရမလဲဆိုတာကိုဆွေးနွေးခဲ့ကြပါတယ်။ NUG အစိုးရတိုင်းရင်းသားလက်နက်ခံအစုတွေအရပ်ဖက်အဖွဲ့အစည်းတွေနဲ့ကိုော်ဒီနေလုပ်ပူးတွဲဆောင်ရွက်ပြီးတော့ခိတိရောက်ရောက်နဲ့ဒုက္ခရောက်နေတဲ့ပြည်သူလူထုတွေကိုကူညီပေးဖို့အတွက်အဓိကဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ဥရောပသမဂ္ဂအနေနဲ့ဟာမြန်မာပြည်သူတွေဖက်ခါနေပြီးတော့ရက်တီပြီးတော့မြန်မာပြည်သူတွေရဲ့အထွက်ကိုအတက်နိုင်ဆုံးကူညီပေးသွားမယ်ဆိုတဲ့ဟာအထူးကိုယ်စားလှယ်ထပ်လောင်းပြောကြားသွားပါတယ်။မြန်မာပြည်သူတွေကိုကူညီဖို့အတွက်နီလာနေရှာဖွေပြီးတော့ကူညီဖို့ဆက်လက်စ조사ဆောင်ရွက်လုပ်ကိုင်သွားမယ်ဆိုတာလည်းကြေညာပါတယ်။ဆက်ဆွေးနွေးတာကတော့အချမ်းပတ်စစ်ကောင်စီကမြန်မာပြည်သူတွေပေါ်မှာရာဇဝတ်မှုတွေကျူးလွန်ပြီးတော့မတရားအာဏာသိမ်းပြီးတော့အုပ်ချုပ်ကို조사နေတာသူတို့ရဲ့အချမ်းဖတ်မှုတွေကိုစက်တမ်းကရပ်ဖို့အတွက်ဘယ်လိုလုပ်ကိုင်လဲဆိုတော့လည်းဆွေးနွေးကြပါတယ်။နောက်ပြီးတော့ဒီလိုကျူးလွန်ခဲ့တဲ့ပြစ်မှုတွေကိုဒီ justice or accountability ရှိဖို့အတွက်လည်းဘယ်လိုလုပ်ကိုင်ဆောင်ရွက်မယ်ဆိုတော့လည်းပုံမှန်နည်းနည်းအတိုင်းပဲဆွေးနွေးခဲ့ကြပါတယ်။လူသားချင်းစာနာမှုအထောက်အထားတွေကူညီတွေပေးမယ်ဆိုတဲ့အားတွေကြေညာပါတယ်။ဥရောပသမဂ္ဂအမေရိကန်စားတဲ့အင်အားကြီးနိုင်ငံတွေကမြို့သားညီညွတ်ရေးအစိုးရနဲ့ပေါ်ပေါ်တင်တင်ဆက်ဆံမှုတွေပြုလုပ်လာတာဟာအလားလာကောင်းတွေဖြစ်ပေမဲ့မြေပြင်မှာဖြစ်ပေါ်နေတဲ့စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကိုရပ်တန့်နိုင်ရေးကလက်တလုံးမှရေးအပါဆုံးဖြစ်နေတယ်လို့ရပ်ဘက်ဖွဲ့ကိုယ်စားလှယ်တွေကသုံးသပ်ပါတယ်။အင်အားကြီးနိုင်ငံတွေကမျိုးဥတော်လည်ရေးကိုပံ့ပိုးဖို့လိုအပ်တယ်လို့ဒေသတွင်းအင်ကြီးချင်းနိုင်ငံတွေကလည်းမြန်မာပြည်သူတွေဘက်ကရည်တည်ပေးဖို့အရေးကြီးလိုအပ်နေတာဖြစ်ပါတယ်။ကျမတို့ရဲ့အနီးကပ်ဆုံးသောဒီအိနီးချင်းနိုင်ငံတွေရဲ့ဒီစဉ်းစားချက်တွေကိုလည်းကျမတို့အများနဲ့မျက်ခြေမပြတ်ဖို့လိုတယ်။ဟိုထိုင်းနိုင်ငံမှာနိုင်ငံရေးဘာဖြစ်နေသလဲ။အိန္ဒိယနိုင်ငံမှာဘယ်လိုအခြေအနေရှိလဲ။ကျမတို့သိရလား။ကျမတို့ပြည်သူတွေအဲ့အရာတွေကိုလေ့လာဖို့လိုသူတို့ပြည်သူတွေနဲ့ကျမတို့ကထိဆက်ဆောင်ရွက်ရမယ်။ပံ့ပိုးရမယ်။သူတို့တွေကိုလည်းကျမတို့ရည်တည်ပေးရမယ်။အဲ့လိုနည်းနဲ့သူတို့ကလည်းကျမတို့တို့ရည်တည်လာမယ်။ဒီလိုနည်းနဲ့ဒါလည်းဒီ border cross border အခြေအနေတွေကိုကျမတို့ဟိုပို့ပြီးတော့အားကောင်းအောင်ပေါ့နော်။အထူးသဖြင့် refugees တွေကကျမတို့နယ်စပ်တွေသွားနေရတာခါကျတော့အဲ့ဒီဘိုင်းနိုင်ငံတကာအဖို့ရတွေကဘာကြောင့်မို့လို့အရေးယူဖို့ညောင်းနေနေရလဲဘာလို့ကြံ့ကြံ့နေရတာလဲဆိုတဲ့ဟာတွေကတော့ကျွန်တော်အနေနဲ့ဖူလို့ရှင်တော့ geopolitics ကြောင့်ဖြစ်မယ်ထင်တယ်တရုတ်နဲ့အိန္ဒိယရဲ့ power ချင်းမရှာဘူးလေသူတို့ပြန်ကြည့်ကြပုံရတယ်ခါသီးတဲ့အမှန်တရားပေါ့ကျွန်တော်မြန်မာနိုင်ငံအတွက်ကတော့ကျွန်တော်တို့ဒီ federal down phone နေကြတဲ့လင်းမပြတ်တမ်းရဆုံးလို့လင်းစီပိတ်ဖို့ရေးတော့တဲ့နဲ့ပိတ်ဖို့ရေးတော့ဖားရဟာရီအရောဖြစ်လာဖို့အတွက်လာလာမရှိသလိုကျွန်တော်ဒေါ်လာရင်းရာစုတွေအတွက်ကိုလည်းထောက်ပံ့မှုတွေကတော့ထိထိရောက်ရောက်လာဖို့အတွက်လာလာမရှိဘူးဆိုတာကတော့ခံမှန်းခံသွားလို့ရပါတယ်နိုင်ငံတကာအဖိုးရတွေရဲ့လိုအပ်ချက်ပေါ်တော့နိုင်ငံတကာအဖိုးရတွေရဲ့ရှက်ဖျားကောင်းတဲ့ကိစ္စတစ်ခုဖြစ်တယ်လို့ပဲမြင်တယ်ဥရောပသမဂ္ဂဟာဆေးရနာတိမ်ပြီးနောက်ပိုင်းစစ်ကောင်စီနဲ့ဆက်ဆက်သူတွေကိုအရေးယူပိတ်ဆို့မှု6ကြိမ်အထိပြုလုပ်ထားပြီးမြန်မာရေးအတွက်ကြီးညာချက်တွေစတိုက်ထုတ်ပြန်ခဲ့ပါတယ်ဒါပေမဲ့စစ်ပေးတဲ့ပြည်သူတွေကိုထိရောက်တဲ့အကူအညီတွေပေးနိုင်ရေးကိုအကြောင်းမျိုးမျိုးကြောင့်မဆောင်ရွက်နိုင်သေးပဲဝေဖန်မှုတွေနဲ့ကြုံတွေ့နေရတာဖြစ်ပါတယ်။ကျွန်တော်သုတချန္တာပါ။မွန်ပြည်နယ်ရေမြို့နယ်အာယူတောင်ကျေးပါခန်းသင်းတရာအနီးကစစ်ကောင်စီကင်းစခန်းကိုမတ်လ10ရက်နေ့မနက်9နာရီလောက်ကရေဘလူးအဖွဲ့ကဝင်ရောက်စီးနင်းပြီးတိုက်ခိုက်သိမ်းပိုက်လိုက်တယ်လို့ရေဘလူးအဖွဲ့ခေါင်းဆောင်ကပြောပါရယ်ရေမော်လမြိုင်သွားကားလမ်းပေါ်ကစစ်ကောင်စီလက်အောက်ခံတပ်စခန်းတွင်အင်အား15ယောက်လောက်ရှိပြီးဝင်ရောက်စီးနှင်းချိန်မှာ9ယောက်6ယောက်လောက်ကိုပစ်ခတ်ရှင်းလင်းလိုက်တယ်လို့ကျန်တဲ့သူတွေကတော့ထွက်ပြေးသွားခဲ့ပြီးစခန်းကိုလည်းမီးရှို့လိုက်တယ်လို့သိရပါရယ်စစ်ကောင်စီစစ်တပ်ကနေလက်နက်ကြီးနဲ့ပြန်လည်ပစ်ခတ်တဲ့အတွက်လက်နက်တွေသိမ်းဆဲချိန်မရလိုက်ပဲစုံလန်းကိုအနေရကင်းစွာနဲ့ပြန်လည်ဆုတ်လိုက်နိုင်တယ်လို့ရေဘလူးအဖွဲ့ခေါင်းဆောင်ကပြောပါရယ်နှစ်ဖက်တိုက်ပွဲဖြစ်ပွားချိန်ရေမော်လမြိုင်ကားလမ်းပေါ်ကဒါဇင်နဲ့ချီတဲ့ခီးတဲ့ကားတွေနိုင်ရီပိုင်းပိတ်ဆို့မှုဖြစ်ပေါ်ခဲ့ပြီးပုံမှန်အချိန်နဲ့ရောက်မှကားတွေဖြတ်တန်းသွားလာခဲ့ကြတယ်လို့ဒေသခံတယောက်ကပြောပါရယ်
ခန်းတင်တရာတက်စခန်းကစစ်ကောင်စီတက်ဖွဲ့ဝင်နေရာခီးတဲ့တင်ရင်နဲ့ကုန်တင်ရင်တွေကိုတားဆီးပြီးငွေကြေးကောက်ခံတာတွေပြုတ်လုံနေတဲ့အပြင်မုံငင်းချန်းကာကွယ်ရေးတက်တွေဂိတ်စခန်းထိုင်တယ်လို့မူရစေဝါရောင်းဝယ်နေတဲ့ဂိတ်စခန်းတစ်ခုလည်းဖြစ်တယ်လို့ဒေသခံတွေကနေသိရပါတယ်ရှင်ပေါ့မြို့နယ်ညောင်ဝုံမြောက်စုတောင်စုရွာသားအိနဲ့ဝမ်မီကျေးရွာတွေကိုမတ်လ10ရက်နေ့မနက်9နာရီလောက်ကပေါ့ PDF တရင်လေးကနေမြေရှင်းလင်းလှုပ်ဆောင်ခဲ့ရမှာမြောက်စုရွာတွင်ကလူနေအိမ်နှလုံးစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးထိမှန်ပြီးပျက်စီးခဲ့တယ်လို့မပေါက်ကွဲသေးတဲ့60မမကြီးဘူးနှစ်ခုနဲ့ကြီးကွန်တွေကိုသိမ်းဆည်းရရှိတယ်လို့ပေါ့ PDF တရင်လေးရဲ့တာဝန်ခံဘုံငယ်သွေးက TVV ကိုပြောပါရယ်စစ်ကောင်စီတပ်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ပြီးစစ်ကြောင်းထိုးတာကြောင့်ကျေးရွာ၈ရွာလောက်ကဒေသခံပြည်သူ9000ကျော်ဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတာကြောင့်လက်လန်းမီတဲ့စစ်ရှောင်ပြည်သူတွေရဲ့စားဝတ်နေရေးကိုတော့တပ်ဖွဲ့ကကူညီပေးနေတယ်လို့နီးစပ်ရာကျေးရွာတွေကလည်းကြေးပွေးကြတယ်လို့ဆိုပါရယ်စစ်ကောင်စီစစ်ကြောင်းဟာပြင်းချောင်းရွာဘက်ကနေပခုတ်ကူမြို့နယ်တာကြီးတောင်ဘက်ကိုဦးတည်နေပြီးမိမိတို့တပ်ဖွဲ့တွေကတော့နေမြေရှင်းလင်းရေးလှုပ်ဆောင်ပေးကရွာတွေကိုပြန်ဝင်ခိုင်းလို့ရွာသားအများစုကတော့ပြန်ဝင်နေကြပြီလို့ဘုံငသွေးကပြောပါရယ်စစ်ကောင်စီစစ်ကြောင်းဟာပေါ့ PDF တရင်လေးရဲ့ကင်းတဲရီနဲ့ဆိုင်ကယ်ခုနှစ်စီးကိုမီးရှို့ဖျက်ဆီးခဲ့ပြီးအိုင်ကွန်စကားပြောဆက်တလုံးနဲ့ကြည်စံတချို့ကိုလည်းတင်းသွားတာကြောင့် PDF တွေအနေနဲ့ဆုံးရှုံးခဲ့ရတယ်လို့သိရပါဗျ။ပေါ့မြို့နယ်မှာမတ်လ9ရက်နေ့မနက်ပိုင်းမှာစစ်ကောင်စီစစ်ကြောင်းကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့အမျိုးသမီး2ယောက်သေဆုံးက PDF ရဲဘော်တစ်ယောက်နဲ့ပြည်သူအများအပြားဒဏ်ရာရရှိခဲ့တယ်လို့ပေါ့ PDF တရင်လေးကနေသိရပါဗျရှင်။ဒီဗီဒီယိုမြင်တဲ့ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝင်းတီပါ